တကယ်တော့နားကြီးမှာကြီးဝင်လည်းမတတ်နိုင်တော့ကြာတော့ကိုယ်ဘေးမေလောက်တာဆိုတော့ကိုကတော့စိတ်နေနေရတာပေါ့နောက်ကြတော့ကိုယ်ဘေးမေလောက်တာလည်းမကြတော့ကိုကတော့လောက်ရတဲ့အခြေမျိုးရောက်တာပေါ့ဗျာနော်အဘိုးတော်ကလည်းဖြစ်လိုက်ရဲ့ကြီးကိုအစစတင်တာဗျာဘုရားကြောင့်လည်းဘုရားကြောင့်လည်းဖေတော့အင်းတင်ပါပါပဲနော်ဟုတ်ကဲ့ဟောကလည်းငယ်ငယ်ရနော်တို့ကအဲလို့ကပဲအဲ့လိုသိုးလို့ရတော့ရင်ဒီကြီးခိုးအလေးကြီးကဘယ်ရတာတို့အဲ့လိုမရပါဘူးကျုပ်ကတော့ဟိန္ဒူလေးကြီးရလာတာလို့ထင်တယ်ဟိန္ဒူကလည်းဣန္ဒရာဆိုပြီးတော့သူတို့လည်းဖြတ်ပြန်ဖန်ပြင်းထားတာတို့လည်းအနိဒာဆိုသူတို့ကရောက်ရှိခိုးရတာပေါ့အဲ့တော့အဲ့ဒီကြီးခိုးတာကြီးကျုပ်တို့ဘုန်းသားလက်ထက်ကဒါကြရကမနဲ့ဘုန်းကြီးဟန်နေဒီမှာရှစ်ခိုးဆိုတာမရှိပါပဲနဲ့။ဟောဘုရားတွေ့ရင်တော့ဘုရားတွေ့ရဟိုအယုဒိသေးတဲ့အနေနဲ့ရှစ်ခိုးတာပေါ့ဗျာ။ဘုရားမရှိပဲနဲ့ဘုရားကိုယီမန်းပြီးတကလားရှစ်ခိုးတယ်ဆိုတာမရှိတဲ့အကြောင်းပြောပါရစေ။အဲ့တော့ဒီဟိုမှာရှစ်ခိုးသလားမခိုးသလားမသိဘူး။ပထမမှာတော့ရှစ်ခိုးတဲ့ပုံရှိဘူး။ဗကံကြတော့လည်းဘုန်းကြီးတွေလူတွေရောဒကာရမတွေရောရှစ်ခိုးနေကြပြီဗျာ။တို့တို့ယောဝဖြစ်တို့ဂုံးပေါင်းဖြစ်တို့ခုလွတ်လိုက်ရင်ကြည့်တော့အင်္ဂလိပ်ကြည့်တော့ပေါ့အကုန်လုံးဘုရားဘာသာမှန်ရင်ဘုရားဘာသာဟုတ်ကလားမဟုတ်ဘူးလားလို့ဆိုတာကိုပဲအဲဘုရားရှိခိုးတာနဲ့ပဲတိုင်းခါနေကြပြီ။ဒီထဲမှာရှိခိုးတရားဖျားပေါ့ဒီကဘာအိမ်လုံးဆိုတာသိတာလို့ရတယ်။ဖျားရုပ်စုလေးလည်းပဲမဲအိမ်နဲ့နေခါကြတော့တာဗျ။အခုရုပ်တို့တကာတို့မှာလည်းဟောဒီမှာနေကြတဲ့လူတွေအိမ်မှာဘုရားရုပ်မရှိတဲ့အိမ်ရှိမှမဖြစ်ဘူး။ဟုတ်ကဲ့တော်ရည်တော်ဝဲလို့ဒီနေ့တော့ကျုပ်ကြောင်းရတော့ကျုပ်ကြောင်းရတော့ဘုရားမရှိဘူး။ဘုရားမရှိတော့အဲ့ကျုပ်ကြောင်းသားတကာတော်မရ။ဘုန်းကြောင်းလေးလည်းဘုရားလည်းမရှိဘူးလေ။ဒီလိုမျိုးလို့ကျုပ်ကပြောတာပေါ့နော်။ဒါကဘုရားကြောင်းမှမဟုတ်ပဲဗျာလို့ဘုန်းကြီးကြောင်းမယ်လို့။ဘုန်းကြီးကြောင်းသူတော့ဘုရားဘုန်းကြီးပဲရှိမှာပေါ့လို့ဘယ်ဘုရားရှိပါမလဲလို့။အကျိုးကဒီလိုပဲပြောတာအဲ့တော့လေသူတို့ဘာမှတော့ပြောတတ်ကြဘူးသူတို့အိမ်ကတော့ဘုရားပြားတွေဝိသားနေအောင်ကြည့်တာအိမ်ကတော့ကုတ်ကုတ်ကြီးဖြစ်နေတယ်တခါစားတော့ကတော့ဘုရားတောင်းဦးတွေနဲ့ကိုပြည့်နေအောင်သူတို့လုပ်တာဗျာအဲ့လိုဆိုတော့ဩဘာမှမသိလေဘုရားလည်းပဲပို့ပြီးတော့တခါတည်းဒါပြင်းပြင်းလေးနဲ့တွေ့ရဲလို့အဲ့ဒါလေးပြည့်ပြည့်ချာလုပ်ကြနော်ဘုရားဘာမှမပြင်းပြင်းတော့ဘူးသူလည်းသူကတည့်ရဲလို့ထင်ကြနော်ကိုယ်တားပြင်းနေတာတဲ့သူကဘာမှမသိတဲ့လူပဲ။ဘုရားဝေးသာလှပနေအောင်ပြင်းနေလေဘာမှမသိလေလို့ဒီလိုမျိုးပြောရမှာညာနော်။အဲ့တော့ဘုရားရုပ်ဟာဘယ်နဲ့အိမ်မှာရှိဖို့ကောင်းမှာမလို့။ဘုရားကြောင်းမဲ့ဘုရားရှိဖို့ကောင်းတာပေါ့။တကယ်တည်းတော့ဘုရားလက်ထက်ကဆက်တော်ဘုရားဘယ်အိမ်အိတ်တယ်လို့ကြားဘူးလို့။တော့လည်းမှာပဲသူ့အတူတခါလေတစ်ပြင်ရှိတစ်ပြင်ကြောင်းမရှိလို့တစ်ပြင်မရှိလို့အဲ့ဒီတစ်ပြင်အောင်ပဲအိတ်တာဗျာ။ဒီအိမ်မှာတော့မအိတ်ဘူး။အိမ်မှာမိပါပဲနဲ့အိမ်မှာညိုင်းနေနေပြီးကိုဗျာကြီးသိထားတယ်ဆိုတော့ဗျာနဲ့တော့အိမ်နဲ့တော့မတန်ဘူးလို့ဒီလိုပြောရမှာပါတော့အဲ့တော့ဗျာရုပ်တို့ကိုယ်ရတာလည်းမမှန်ပါဘူးလို့ဒီလိုပြောရမှာကြာအဲ့တော့ဗျာယရနာလည်းမသိဘူးတရားယရနာလည်းမသိဘူးသံဃာယရနာလည်းမသိဘူးကိုဗာကြီးကဘုန်းကြီးရှင်းရှင်းနဲ့ဦးကြီးကလည်းဘုန်းကြီးရှင်းရှင်းနဲ့ဦးကြီးဘုန်းကြီးဗာကြီးဘုန်းကြီးကဒီမှာသံဃာယရနာတော့မသိဘူးဘာလို့သံဃာရဲ့ရှင်းရှင်းကြည့်ရမှာမဟုတ်တာဆိုတော့အဲ့တော့ခုနဩဃာရဘုရားကြီးကဩဃာရလည်းမသိဘူးကာယကံလည်းမသိဘူးဒီကံလည်းမသိဘူးနောကံလည်းမသိဘူးခတ်သိန်းသောအပြစ်တို့ကိုလည်းမသိဘူးဘုရားရဲ့နာလည်းမသိဘူးတရားရဲ့နာလည်းမသိဘူးသံဃာရဲ့နာလည်းမသိဘူးဘာတိတာရှိသေးလဲဒီကံကတော့ဘာတိမှာစလုံးချင်းတော့မသိရင်အဲ့ဒီစကားတွေကိုစက်ရအောင်မသိဘူးစက်လိုက်တဲ့အခါဘိုးမသိဘူးညာစက်လိုက်တဲ့အခါဘိုးမသိဘူးအဲ့ဒီဩဃာရဘုရားရှိခိုးရဲ့စက်သက်တွေကိုဩဃာရဒီပဏိရောဘာလို့လို့အခွင့်ချမ်းတွေကိုကြည့်လိုက်ဖျားကိုကျိုးလို့ရနေပြီကာယကံဝတိကမနောကံနဲ့ပြင်းမမိလို့အပြစ်မကြီးရလေအောင်ကျိုးလို့ရရှိခိုးရတာလို့ခွင့်နာရရများတယ်ဗျာအဲ့လိုပဲတရားကိုကာယကံဝတိကမနောကံနဲ့ပြင်းမမိလို့အဲ့ဒါအပြစ်မကြီးရလေအောင်ကျိုးလို့ရနေပြီကလားရှိခိုးရတယ်လို့အဲ့ဒီအခွင့်ချမ်းတွေကဖွင့်တယ်ဗျာအဲ့လိုဆိုတော့ဘုရားတရားတန်ကဘယ်သူမှပြမမှာလို့ပြောဘုရားတရားတန်ကဘယ်သူမှပြမမှာမဟုတ်ပဲနဲ့ဘုရားတရားတန်ကကိုပြမမိလို့ကျုပ်တို့အပြစ်တွေကြီးပြီးမတရားလျောက်ကြတော့တာလို့အဲဩဃာရအခွင့်သာဟုတ်ပြရေးကြတယ်ဗျာဥမာတောင်မျိုးအရှင်ဇနကာပြီးဝန်သားတယ်ဟောအဲ့ဒီလိုရေးထားလိုက်တခြားတခြားဩဃာရအခွင့်ကြမ်းနဲ့ရေးကြတဲ့ပုံစံတွေဒီဖြစ်ဖြစ်မှလည်းများပါတယ်ဝေးအဲ့ဒီလိုပဲတွေ့ရတယ်ဗျာဒါပါလေလို့စာသမားစာသမားတော့
တကယ်အတိုင်းကတော့ဖျားကိုပြင်းမနိုင်လို့မဟုတ်ဘူးတရားနဲ့တန်တာကိုပြင်းမနိုင်လို့လည်းမဟုတ်ဘူးကို့အလုတ်တိုင်းတွေလောက်တိုင်းနေရင်ပေါင်းရင်ပြင်းရင်နဲ့လောဘလေးရောဒေါသလေးရောပြင်းမာတာတွေတော့ရှိမိကြတာပေါ့ဗျာအဲ့လိုပြင်းမာမိတာတွေပြင်းမာမိတဲ့ကြီးတဲ့ကြာရှည်ထားတဲ့လူကြီးတယ်အတိုးတွေပွားရင်းပွားတွေနဲ့ပွားပြီးတကလားအပြစ်တွေညာလာပြီးတော့ဒုတက်လာမှာတွေးရင်လို့ဒါကိုကျွတ်တော့နေပြီးတော့ကတော့ခိုင်းတကယ်တော့ဘုရားပြင်းမာလို့ကတော့တာမဟုတ်ဘူးမဟုတ်ဘဲနဲ့ဘုရားပြင်းမာလို့ကတော့တာအပြီးတပုန်ကြီးတွေရေးတဲ့ဇာတိသာတ္တပေတ္တဘုန်းကြီးတွေရေးတဲ့ကသာမဏေပေမတာဘုန်းကြီးရေးတဲ့ကတော့မဟုတ်ဘူးအဲ့ဒီသာတ္တတော့မမှန်ဘူးလို့ပြောပြောတာဒါကလုံးမသိတာလည်းမကဘဲနဲ့သာတ္တလည်းမမှန်ဘူးလို့ဆိုတော့ဘယ်မှာဒီစကားနဲ့ဆက်ရင်းလို့သူတိတ္တတာမဟုတ်ပဲနေပါမလို့လို့ဘယ်လိုပြောရမလဲကြာအဲ့တော့ဒီသူတိတ္တတာတွေကတော့ဖြင့်ဒါပြောနေကြတာလို့ဘယ်လိုပြောရမလဲကြာနော်အဲ့တော့ပြောမသိဘုရားနဲ့ဆက်ရင်းလို့လည်းပဲကျွတ်တော့မသိတာတရားနဲ့ဆက်ရင်းလို့လည်းမသိတာဆိုတော့ကျွတ်တော့နောက်ကနေပြီးတော့ရှိကနွားသွားလို့ရှိရင်နောက်ကနွားတွေတခါလေကုတ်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 နဲ့နောက်ကလိုက်နေတယ်လို့မျိုးပဲဘာမှကျွတ်တော့မသိကျွတ်တော့လည်းဘုရားဘာသာကိုဘာမှမသိဘူးဘယ်လိုပြောရမလဲအဲ့လိုဘာမှမသိပဲနဲ့လိုက်နေတော့အကျိုးကြမှာမျောဝိုးလို့တော့လည်းဘယ်ရပါမလို့ပေါ့ကိုမဟောဒီပတ်ကြီးသိကတ်တာမှမဟုတ်တာဟုတ်ကိုဟုတ်ဟောဒီပတ်ကြီးမသိကတ်တာပဲနဲ့အကျိုးလုံးကျင်တယ်လို့ဆိုတော့ဘေးရပါမတုံးပေါ့အဲ့တော့ဘုရားဘာသာကျင်းတွေကတော့ပြေးရမယ်အခုနကပြောခဲ့တဲ့လူကြီး5ဒိန်းလောက်ရဲ့စောင့်ဝတ်နေလေးကိုအခုဗမာပြည်မှာဆိုတော့လူကြီးသန်း50လောက်ရှိတယ်ပေါ့နော်သန်း50လောက်ထဲမှာတော့ဘုရားဘာသာကတော့အဲသန်း30လောက်ပဲဖြစ်မလားပေါ့နော်သန်း30လောက်ဆိုရှိမယ်ဒီမှာလေဘုရားဘာသာဦးကြီးသန်း30လောက်ပေါ့ကျန်တဲ့30လောက်ကတော့ဗုဒ္ဓဘာသာမဟုတ်တဲ့သူတွေလို့ထားလိုက်ပါတော့ခရစ်ယာန်တို့မွတ်စလင်တို့ဟိန္ဒူတို့နတ်ကျော်တို့ပေါ့နော်အဲ့တော့အများဆုံးဗုဒ္ဓဘာသာလူကြီးအတန်း30လောက်ကနေပြီးတော့ဟောဒီ5ဒိန်းလောက်ဝန်ကိုထမ်းနေရတယ်ပေါ့အဲ့ဒီတန်း30လောက်ထဲမှာလည်းပဲအဖိုးကြီးတွေလည်းဘွားကြီးတွေလည်းမလုံနိုင်တဲ့သူတွေလည်းပါသေးတယ်ဒီကတည်းကကလေးငယ်တွေလည်းပဲအများပြားပါမယ်အဲ့လိုဆိုတော့လုံနိုင်တိုင်နေတဲ့သူကတော့အဲ15တန်းလောက်ပဲများဖြစ်မလားပေါ့နော်အဲ့ဒီ5တန်းလောက်ကဟောဒီ5ဒိန်းဝန်ကိုထမ်းနေရတယ်လို့ဘယ်လိုပြောရမှာပါနော်အဲ့ဒီလိုထမ်းနေရတော့နည်းနည်းတော့ဝန်တက်လာပြီပေါ့ဝန်ပြီလာပြီပေါ့ဝန်တက်လာလို့ဝန်ပြီလာပြီနဲ့ပြုတော့တမမသိပါဘူးကြော်ကြော်ပါပါလို့ဘာရလို့လဲညာမလည်းမသိဘူးဘာမရလို့လဲမရမှမသိဘူးဘာကုံလို့လဲကုံမှမသိဘူးဘာမကုံလို့လဲမကုံမှမသိဘူးအဲ့ဒီလိုဆိုတော့ဗုဒ္ဓဘာသာဟာတဲ့ပိဋကတာတွေတော့ပိဋကတ်နေရပြီကလားအကျိုးစီးပွားကြတော့ရရှိတာနေပါတယ်တဲ့အဲ့ဒါကတော့ပြင်အဲ့ဒါလို့မဖြစ်ရလေအောင်ပေါ်ပြောပေးပါလို့ဆိုတာမျိုးကျွတ်လို့ပြောတယ်အဲ့ဒီထဲမှာနောက်ပါပြောတယ်လေလို့ဆိုတော့အဲ့ဒီလိုဘုရားကိုတည်ပြီးပွဲတယ်လို့ဆိုတဲ့စကားလဲရှင်းခါရှိပါတယ်တဲ့တရားကိုပိဋကတ်ကပွဲတယ်လို့ဆိုတဲ့ရှင်းရစကားလဲရှိပါတယ်တဲ့သံဃာကိုကြတော့ဘုန်းကြီးကပွဲတယ်ဆိုတဲ့ရှင်းစကားလဲရှိပါတယ်တဲ့အဲ့ဒါတွေကဘယ်လိုတုံးလို့အဲ့ဒါလိုလဲပြောပါပြောလည်းပဲအဲ့ဒီဘုရားယုတ်တုတော်ဆိုတာတွေဟာတဲ့ဘုရားမရှိတဲ့တော့မိဘေကို900ကြာမှပဲစပေါ်တယ်လို့ဆိုတာလေကြာမှုပါတယ်တဲ့ဒါပြောတယ်တကယ်အဲ့ဒါလိုလဲကျုပ်တို့လည်းဖတ်ရဖတ်ရဘူးပါတယ်ဘုရားရဲ့ယုတ်ပုံယုတ်တုဆိုတာဘုရားမရှိတဲ့တော့ကိုရှိခဲ့တာမဟုတ်ပါဘူးလို့ပြောရဘုရားမရှိတဲ့တော့နှစ်ပေါင်း900ကြာမှပဲအိန္ဒိယမှာကြောက်ဖြစ်တဲ့အတ္တပညာတွေဟာဟုတ်ကဲ့ဒီဘက်ကြာနေပြီတော့ဆင်းသက်လာတဲ့ပုံရှိပါတယ်။နှစ်ပေါင်း900ဆိုတော့လေနှစ်ပေါင်း100လောက်ကလေးကဒီဒီတမတော့ကဖြစ်ရင်ဂရိကိုဂရိနိုင်ငံကိုသာသနာ့ကြီးစီလို့လို့သာသနာ့ကြီးဘုန်းကြီးကြွသွားတယ်။ကြွသွားတော့ဟိုမှာကြာတော့ဗုဒ္ဓသာသနာနဲ့ဟိုဘက်ကဂရိရဲ့ယဉ်ကျေးမှုနဲ့ဂရိယဉ်ကျေးမှုကိုဗုဒ္ဓသာသနာနိုင်တဲ့ပုံမပေါ့ဘူး။ဂရိယဉ်ကျင်းမှုကပဲဗုဒ္ဓသာသနာကိုနိုင်သွားဖို့ပေါက်တယ်။ဂရိမှာဗုဒ္ဓဘာသာအမှားသာဒီကနေ့မတွေ့ရဘူး။မတွေ့ရပေမဲ့သူတည်ရုံးကတော့လေအတန်ရန်တော့သူတည်ရဲ့ပုံရှိတယ်။ဂရိကတော့သူကရုပ်တုထူးတဲ့လေကသိရှိရဆိုတော့ဥပမာသူကလေးကြီးရုပ်ကြီးဒီလေးကြီးရှိတယ်။အဲဒီလိုပဲတခါတခါပြီးနာပြောင်းတော့ဘာလို့ဆိုင်လဲပဲကြောက်ခြင်းသူကြောက်စုရုပ်ကြီးရှိတယ်။အဲ့တော့ဗုဒ္ဓဘာသာရုပ်တုလည်းပဲရှိမှာပေါ့လို့ဘယ်လိုပြောရမှာပေါ့။အဲ့ဒီဂရိယာနေပြီးတော့ဗုဒ္ဓဘာသာခရိုးခရိုင်ဗုဒ္ဓဘာသာလေးက
ဘုရားယုံကြည်ကိုတွေ့တဲ့အခါမှာတော့ဘုရားယုံကြည်ရတော့ဥပမလားပေါ့ဘုရားကဲသို့သောသူတော်ကျေတူဦးရဲ့ယေဘုရဲ့ယုံကြည်ကိုမှန်းပြီးတွေ့တဲ့အခါကျတော့ဘုရားကောင်းမွန်မှလည်းစလုံးကြီးတို့ကပါနေတာပေါ့နော်အဲ့တော့လေဝိညာဉ်လည်းတုတ်တုတ်ကြီးနဲ့ပေါ့နော်ဘုရားယုံကြည်ကလေဝိညာဉ်လည်းတုတ်တုတ်ကြီးနဲ့ဆိုတော့လေဝိညာဉ်တုတ်တုတ်ကြီးကဂရိရဲ့ဒါကြောက်စီရဲ့အချိုးလို့သူတို့ပြောမှ
ဒီလိုကနေပြီးတင်းတင်းကြံပွားပြီးသွားလိုက်တာကျပါရောက်တော့ကျပါရောက်သူတေယောရောက်တော့တေယောရောက်သူဗမာပြည်ရောက်တော့လည်းမြတ်နိုးကြတာပေါ့ဗျာအဲဒီလိုကနေပြီးတင်းတင်းကြံပွားပြီးသွားလိုက်တာကျပါရောက်တော့ကျပါရောက်သူတေယောရောက်တော့တေယောရောက်သူဗမာပြည်ရောက်တော့လည်းဗမာပြည်ရောက်သူကလားပြည်ရောကလားပြည်ရောက်သူဒီဟိုမှာရှိတော့လေဒီဟိုရောက်သူအဲဒီလိုမျိုးလေရောက်သူတွေဒီလိုနေကြတယ်လို့အာဘကန်ဒီစံနေလို့ဆိုရောက်သူတွေ
พระยะเตยาโหอนัยอยู่ปี้ตะกาล่ะพระเตยาหมอดะปรมัตถะจิตตาเตยาพระยะเตยาก็อริยะจิตตาเตยาเนาะพระยะอริยะจิตตาเตยาโหจ่อลွန်ปี้ตะกาล่ะปรมัตถะจิตตาเตยาဒီသာသနာတော်ရဲ့တရားနေရာကိုယူပြီးတော့သာသနာတော်ရဲ့တရားဗရမတ္ထသစ္စာတရားပဲလို့ပြင်ညာနိုင်ခဲ့တယ်။ဒါတတိယနေရာကပါ။အဲဒီလိုပြင်ညာတော့ဘုရားတရားနောက်ပေါက်ကြပြီ။ဗရမတ္ထသစ္စာတရားကသာသနာတော်တရားတာဝန်ကိုသူယူလိုက်တယ်။အဲဒီလိုယူလိုက်ပြီလို့ဆိုကြတဲ့ကသာသနာတော်ကတော့အဲဒီမှာငုတ်ခဲ့ကြောက်ခဲ့ပြီလို့ပြောရမှာပေါ့။ဒါလေးလည်းပဲနှစ်သက်ကြီးလေးလည်းပဲစိတ်ထဲမှာမှတ်မှတ်သားသားလေးနဲ့မှတ်ထားခြင်းနဲ့ဆိုရင်အဲ့ဒီတရားတင်နိုင်တာသာသနာ235မှာပါဗျာသာသနာ235ဆိုတာဘယ်တော့မှမကြသေးဘူးเนาะဘုရားတည်ပြီးတာနှစ်ပေါင်း235နှစ်ပဲရှိသေးတယ်အဲ့ဒီတင်နိုင်တာမှာအရိယတစ္ဆာဆိုတာငုတ်သွားပြီအရိယတစ္ဆာဆိုတာပျောက်သွားပြီအဲ့ဒီတင်နိုင်တာမှာပရမတ္ထတစ္ဆာအခြေခံရောက်သွားပြီသာသနာတော်ရဲ့တစ္ဆာဟာပရမတ္ထတစ္ဆာဖြစ်သွားပြီအဲ့ဒီနောက်ရောက်တဲ့အခါကျဘယ်တော့ဒီဖြစ်သွားတယ်လဲလို့ဆိုရင်အနာဂတဆရာကြီးကပိပိသကပြောတယ်ဘယ်လိုပိပိသကပြောလဲဆိုတော့ဒုဝေတစ္ဆာတိအခါတိသံဃုတော်ဝရတံဝရောဆိုတယ်အဲ့လိုတကားရဲ့တစ္ဆာနှစ်ပါးပဲရှိတယ်လို့ရသဗျာဟောခဲ့တယ်ဟောအဲ့ဒီကံသာပြောတယ်ဒါအနာဂတဆရာကြီးပြောတာတစ္ဆာနှစ်ပါးဘာဘာလုံးလို့ဆိုတော့သမုဒိပရမတ်တစ္ဆာသမုဒိသမုဒိတစ္ဆာ၎င်းပရမတ်တစ္ဆာပရမတ်ထတစ္ဆာ၎င်းပေါ့တတိယနုဘလဗတိတဲ့တတိယဖြစ်တဲ့အရိယတစ္ဆာဆိုတာအနုဘလဗတိမရကောင်းဘူး။ဟောဒီသားများရှင်ဘုရောတာလက်ထက်ကကြားတယ်ခင်ဗျာအရိယတစ္ဆာဆိုတာပြောက်။အဲ့တော့ဘယ်တော့မှပြောက်ခဲ့တာလို့သာသနာနှစ်230ကနေပြောက်ဖြောက်ခဲ့။အဲ့တော့တစ္ဆာနှစ်ပါးပဲပြောတယ်။ပရမတ္ထတစ္ဆာတစ်ပါး။သမုဒိတစ္ဆာတစ်ပါးဒါပဲပြောတယ်။ဒီနှစ်ပါးပဲလည်းဆိုဗျာဟောခဲ့တယ်ခင်ဗျာ။အရိယတစ္ဆာဆိုတာတတိယတစ္ဆာဆိုမရှိဘူးလေတတိယပြောက်တစ္ဆာမရှိဘူးလေအခုကျုပ်တို့လက်ထက်မှာရောက်တဲ့အခါကျတော့အရိယတစ္ဆာလို့ဆိုတဲ့တတိယတစ္ဆာကိုခေါ်နေရတာနော်တတိယတစ္ဆာဟာပရမတ္ထတစ္ဆာလည်းမဟုတ်ဘူးတတိယတစ္ဆာဟာသမုဒိတစ္ဆာလည်းမဟုတ်ဘူးဟောတတိယတစ္ဆာဟာအရိယတစ္ဆာအရိယတစ္ဆာဆိုတာပရမတ္ထတစ္ဆာလည်းမဟုတ်ဘူးသမုဒိတစ္ဆာလည်းမဟုတ်ဘူးအဲဒီလိုသမုဒိတစ္ဆာလည်းမဟုတ်ဘူးပရမတ္ထတစ္ဆာလည်းမဟုတ်တယ်ဟုတ်တယ်အတွက်တတိယပြောက်တစ္ဆာပေါ့ဒီတစ္ဆာကိုသူကခေါ်နေရအဲအာဂရဆရာတော့ရေရေတင်းတင်းကြီးကိုကြွားနေပြီးပြောခဲ့တယ်ဗျာတတိယအနုပါလဝတိတတိယတတိယမြောက်ဖြစ်တဲ့အရိယတစ္ဆာကိုအနုပါလဝတိမရအပ်ဘူးမရကောင်းဘူးမရနိုင်ဘူးလို့ဟောဒီလိုမျိုးလို့ပြောခဲ့တယ်ဗျာအဲဒီတော့ပြောမစရင်ဒီလိုမျိုးလို့အရိယတစ္ဆာဆရာမြတ်စွာဘုရားဆရာပြောက်ပြီဆိုတော့မြတ်စွာဘုရားတစ္ဆာတရားတာပြောက်တာမြတ်စွာဘုရားရဲ့တရားတာပြောက်တာဘုရားယုတ်တွေကတော့နောက်ညနေရလောက်ပြီပေါ်ပြီဘုရားယုတ်တွေပေါ်နေပြီတကယ်မြတ်စွာဘုရားကျွတ်တွေကြီးကဘယ်လိုလုပ်ပေါက်ပါလဲဗျာကြောက်ခဲပေါက်လာရင်တော့အကုန်ကွဲကုန်ပါတော့နော်အဲ့လိုစစ်သားတွေကလည်းဘယ်လိုလုပ်ပေါက်ပါလို့ညာနော်ရေးရည်ဆိုပြီးကလာကြတဲ့ခါလဲအစိုးရတွေကြွလာရင်ပြန်ပေါက်ပေါက်ပေါက်လေပေါ့နော်အဲ့တော့အဲ့ဒါလဲဘုရားနဲ့ဆက်လျင်းလို့လူတွေကယုမဆိုင်ကြဘုံကိုအပေါ်လင်းသောတက်တဲ့တက်ကြရပဲလို့ဒီကောဒီလိုပြောနေတယ်သူတို့ဘုရားကြီးရင်မောက်တယ်လို့ဆိုတာပြောတာနဲ့စပ်ပြီးတော့ပေါ့ဗျာတို့တို့ဘုန်းကြီးကပါပဲဒီကရှင်ဘုသူရဲ့ဒေါ်တက်တဲ့လိုင်းပေါ့နော်အမဲသူတို့ကဘုရားလည်းရင်မောက်တယ်ဆိုပြီးတော့သူလည်းပဲလျှောက်သေးတာသူလည်းလည်းလွတ်ကြပြန်ကော